ကန်းနေမာနေနေကန်းနေနေစီကန်းနေမာနေမာနေနေအဲ့မကန်းနေမိမာနေမိအခုစီကန်းနေဟဲ့ပါမာနေရကအဲ့မကန်းနေဟဲ့ပနီမာစီမာနေမိမစီတကြံတာတဲ့စီကန်းနေဟဲ့ပနီနဲ့အဲ့နိုင်စုမာနေဘယ်ကန်းနေဟဲ့ပနီမိမာနေဟဲ့ပနီစီအဲ့တော့ဟာတာကေအဲ့ဒီကောမစီကန်းနေဟဲ့ဘုသမငါရတဲ့ဟန်